ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကျော်စင်အိဖန်ရဲ့မိတ်ဆွေတို့အတွက်တပတ်စာပေးတဲ့စတင်ပြီးတော့မှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေရဲ့ယင်းထဲမှာချစ်ချင်းမေတ္တာတွေနဲ့ပတ်သက်တဲ့ကိစ္စမေတ္တာရေးရတဲ့နဲ့ပတ်သက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးအရှက်တပွဲကြိုးနေမဖြစ်အောင်ရက်တန်းကရက်ဖို့အဲ့လိုအကြောင်းအရာတွေကိုအခုယင်းထဲမှာစဉ်းစားတွေးတောနေပါတယ်အဲ့တော့ချစ်တဲ့သူနဲ့မချစ်တဲ့သူမေတ္တာထားတဲ့သူနဲ့မေတ္တာမထားတဲ့သူအဲ့လိုဟာမျိုးကိုယ်မှာချက်ချနာနာဆုံးဖြတ်ဖို့ကိုဒါစဉ်းစားတွေးတောနေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိသားစုတာယာချမ်းမြေပဲပျော်ရွှင်စရာကောင်းသောမိသားစုတွေဖြစ်အောင်ကြိုးစားဖို့ဖန်တီးဖို့ကိုမျောလင်းတောင်းတပါတယ်အဲ့တော့ကိုယ့်မိသားစုပြည်လဲဖို့ငွေကြေးဥစ္စာပစ္စည်းနဲ့ပတ်သက်ပြီးပြည်ပြည်လဲလဲချောင်းချောင်းလဲလဲရှိဖို့အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့မျောလင်းတောင်းတနေပါလေမမျောလင်းမဲ့ဘယ်လိုဟာမျိုးကြုံမလဲပြဿနာတွေနဲ့ပတ်သက်ပြီးရင်ဆိုင်ရတာအဲ့တော့ကိုမလုပ်ချင်တော့အလုပ်တွေကိုဇုတ်တင်လုပ်ရတာစိတ်ညစ်စရာတွေနဲ့ကြုံတွေ့ရတတ်တယ်ဒါကမမျောလင်းမဲ့ကြုံတွေ့ရမယ်ကံစားတာပါပဲစိတ်ညစ်စရာအနေနဲ့ကတော့တနင်္ဂနွေသားသမီးတွေနေရထိုင်ခဲ့အတွက်ကိုတွေးပြီးစိတ်ညစ်နေရတတ်တယ်ပူပင်တော့ကများနေရတတ်တယ်ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတွေရဲ့ကံစားတာမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအောင်မြင်မှုတရဘူးဆောင်းဖို့ကိုယ့်ဘက်ကအနိုင်ရဖို့ကိုပြောတဲ့စကားတွေတစ်ဖက်လူအပေါ်ကိုနိုင်ဖို့အဲ့လိုဟာမျိုးတွေကိုဒါအဲ့လိုအကြောင်းအရာတွေနဲ့ပတ်သက်ပြီးတုံ့ပြန်ကြရတာဖြည့်ရှင်းရတာစူးစမ်းရတာမျိုးတွေဖြစ်တတ်ပါတယ်ဝင်ဝင်နဲ့ပတ်သက်လို့ကလည်းဒီချိန်မှာခက်ခက်ခဲခဲနဲ့ဘဝမှာစိတ်ညစ်စရာဂျုံပြီးမှအဆင်ပြေတာမျိုးဂျုံတွေ့ရလိမ့်မယ်ဒါဝင်ဝင်ပိုင်းနဲ့ပတ်သက်ပြီးပေါ့နော်စကားများများပြောရမယ်စိတ်ညစ်စရာကြုံမယ်အခက်ခဲတွေကြုံမယ်အဲ့အခက်ခဲတွေကြုံပြီးမှအားလုံးအဆင်ပြေမှုတွေကြုံရပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အရာအားလုံးကိုကြောခိုင်းပြီးတော့ကိုကိုကိုပဲဦးစားပေးပြီးတော့ရှေ့ဆက်ဖို့ကိုမျှော်လင့်တောင်းတနေပါတယ်အဲ့လိုဟာမျိုးတွေစဉ်းစားရတာကြုံတာမျိုးတွေဖြစ်တတ်ပါတယ်ကဲထွက်ငွေနဲ့ပတ်သက်လို့ကလည်းအဲ့တော့မကုံသင့်တာတွေကုံတာငွေကုန်ချေးချတွေများတာမျိုးတွေဖြစ်တတ်ပါတယ်ထီဝဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ညာညာသွေးမပြေဝါသောအယူများရဲ့ဇကားများအတိတ်နမိတ်များကိုကောက်ချင်းအဖြစ်ကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်စုံတရားဖြစ်သွားပါလိမ့်မယ်။ကဲညာနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရရရာအနေနဲ့ကတော့ကိုယ့်အိမ်မှာရှိသောရေအိုးများရေဘူးများကိုလှည့်ခြင်းရေကန်များကိုဆေးကြောခြင်းပြောင်းခြင်းအဲ့လိုဟာမျိုးလုပ်ပေးလိုက်ပါ။နေရာပြောင်းလဲလို့လို့ရှင်လဲရပါတယ်။ရည်ဦးထားတဲ့နေရာကိုနေရာပြောင်းမယ်အဲ့တော့ရေကက်တတာထားတဲ့နေရာကိုနေရာပြောင်းမယ်စသည်အပြင်အဲ့ဒါလေးနည်းနည်းတော့ပဲရွှေ့လိုက်အဲ့ဒါလို့ရွှေ့ပြောင်းလိုက်တာနဲ့အားလုံးကန်စာတာညံ့နေအားလုံးပြေပြောက်သွားပါလိမ့်မယ်နော်နောက်တစ်ခုကအဲ့ဒါလေးလှုပ်ပြီးတော့အခါမှာအတောင်ပါသောတရဝါများကိုအစာကျွေးမွေးလိုက်ပါဒါဆိုရင်တနင်္ဂနွေသားသမီးတွေဒီတစ်ပတ်မှာတော့ကံကောင်းတဲ့တလောက်ကောင်းသွားပါလိမ့်မယ်နော်ကဲတနင်္ဂနွေသားသမီးအားလုံးမင်္ဂလာပါကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992553308ပါပဲနော်တနင်္လာသားသမီးအားလုံးမင်္ဂလာပါတနင်္လာသားသမီးတွေရဲ့ယင်ထဲမှာကိုချစ်ရတဲ့သူကိုတန်ရောစင်ကြီးမားတဲ့သူတွေနဲ့ပတ်သက်ပြီးသူတို့အဆင်ပြေဖို့သူတို့စိတ်ချမ်းသာဖို့သူတို့လိုအပ်ချက်တွေကိုကိုမှတတ်နိုင်သမျှဖန်တီးပေးဖို့ကူညီဖို့ကိုပဲဒါစဉ်းစားတွေးတောနေပါလေမျောလင်တောင်းတရည်မှန်းချက်ကတော့ဘဝနောင်ရေးအတွက်ကြီးပွားဖို့ချမ်းသာဖို့အောင်မြင်ဖို့ဘယ်ကနေဘလို့စလုပ်ရင်ကောင်းမလဲဇွဲလုံးလာဝရိယတွေနဲ့ဇွဲမလျှော့ဘူးရှေ့ဆက်ပြီးတော့စူးစမ်းမယ်ဆိုတဲ့တနင်္လာသားသမီးတွေဒါမျောလင်တောင်းတနေပါတယ်မမျော်လင့်မဲ့တလင်းလာသားသမီးတွေဘလို့ဟာမို့ကြုံမလဲလူနေမှုအဆင့်တန်းမြင်မာတဲ့ပုံစံမျိုးချို့ကြံချွေတာရတာမျိုးငွေကြေးဥစ္စာပစ္စည်းစုဆောင်းခွင့်တွေရတာမျိုးအဲ့လိုဟာမျိုးကြုံတွေ့ရပါလိမ့်မယ်အဲ့တော့ဒီချိန်မှာမကုံသင့်တာမကုံအောင်ပဲကိုယ့်ရဲ့ခေါင်းထဲမှာစဉ်းစားရတာမျိုးကြံစည်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ငွေကုန်ချေးချအရန်များမှာစိုးရိမ်နဲ့ပူပင်နဲ့နောက်ပြီးတော့ကိုစုဆောင်ထားတဲ့ဥစ္စာပစ္စည်းတွေကိုယ့်ရဲ့ရပိုင်ခွင့်နဲ့အားလုံးအဆင်ပြေဖို့ကိုလည်းမျှော်လင့်တောင်းတနေတယ်ဒါကအဲ့လိုဟာမျိုးတွေပဲကြုံတွေ့ရမယ်လို့ပြထားပါတယ်ဒီချိန်မှာစိတ်ညစ်စရာနဲ့ပတ်သက်ပြီးတနင်္လာသားသမီးတွေကသူတော်စင်တွေဝိဇာတွေကူညီမဆမှုအဲ့တော့ကိုကိုကိုကောင်းအောင်နေဖို့လူတွေနဲ့ပတ်သက်လို့ရှိရင်ကိုအကောင်းပြောခြင်းခံရဖို့ကိုပဲဒါစိတ်ညစ်နေရတတ်တယ်ဒါစိတ်ညစ်စရာနဲ့ပတ်သက်ပြီးပေါ့နော်ကဲငယ်ရွယ်တဲ့တနင်္လာသားသမီးတွေကန်စာတာမှာကိုလိုချင်သောအရာတွေကိုတော်တော်နဲ့မရတဲ့အတွက်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်မကြခင်မှာကိုကို
အဲ့တော့ကိုလိုချင်တော့အရာတွေပံ့ပိုးကူညီပေးမဲ့သူတွေဂျုံလာပါလိမ့်မယ်စုံလာပါလိမ့်မယ်ဒါပေမဲ့ကိုကမြင်မြန်ဆန်ဆန်ဖြစ်ချင်တယ်စိတ်တွေအရင်လောနေတယ်အဲ့တော့စိတ်မလောပါနဲ့အေးစစ်စစ်စောင့်ဆိုင်ပါစောင့်စားပါเนาะအဲ့တော့မကြခင်မှာသင်လိုချင်တော့အရာတွေအားလုံးပြေဝလာပါလိမ့်မယ်เนาะဝင်ဝင်နဲ့ပတ်သက်လို့ကလည်းဒီချိန်မှာအမျိုးသမီးတဦးတယောက်ကအကူညီမစားမှုကြောင့်ရေနဲ့နီးတဲ့နေရာကြောက်တံပရမယာခလေးတငယ်အဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးအကြောင်းပြုပြီးတော့ဝင်ငွေကောင်းတွေရရှိလိမ့်မယ်နော်ထွက်ငွေနဲ့ပတ်သက်တဲ့ကိစ္စတွေကတော့မထင်းမှတ်ဖဲနဲ့မကုံတဲ့နာတွေကုံတတ်တယ်မမျော်လင့်တဲ့စီကငွေယူပေါက်တွေများတာမျိုးကြုံတွေ့ရလိမ့်မယ်အိမ်ထောင်ရေးနဲ့ပတ်သက်လို့ရှင်တဲ့ကိုယ့်ရဲ့အိမ်ထောင်ရေးကိုလူတူဦးတယောက်ကမကြာခဏပြဿနာရှာတဲ့ရန်တိုက်တဲ့အဲ့တော့ဒုက္ခအမျိုးမျိုးပေးတဲ့လူတူဦးတယောက်ကြောင့်ကိုယ့်ရဲ့အိမ်ထောင်ရေးတော့အဆင်မပြေမှုတွေဖြစ်တတ်တယ်အဲ့တော့သူများအကောင်းပြောတာလားရန်တိုက်တာလားကိုအိမ်အောင်ရေးကိုမတည့်အောင်လှုပ်ထားလားဆိုတာကိုလည်းကိုကအုံနောက်ကလေးနဲ့နည်းနည်းပါးပါးစဉ်းစားပါသူများပြောတိုင်းမယုံပါနဲ့နော်ဓိဝသနာပါတို့ထီတို့ခြင်းနဲ့တနင်းလာသားသမီးတွေကတော့ခြံစည်းရိုးတို့နောက်ပြီးတော့အိမ်ရှိရန်တာတို့နော်အဲ့ဒါလိုနေရာအထောက်ဝင်ပေါက်တို့အဲ့ဒါလိုနေရာမျိုးနာမှာရှားကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစုံတရာတွေ့ရပါလိမ့်မယ်ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ကလေးတငယ်များကိုအင်းကြီးလက်ဆောင်ဝယ်ပေးခြင်းအပြင်အညံ့နေအလုံးပြေပြောင်းမဲ့ကန်စာတာကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်တင်းလာသားမီးများအတွက်ဒီမှာပဲညီကုန်းချုပ်ပါပြီကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39295380358ပဲဖြစ်ပါတယ်အင်္ဂါသားသမီးအလုံးမင်္ဂလာပါအင်္ဂါသားသမီးတွေရဲ့ယင်ထဲမှာဒေါသထွက်စရာတွေကြုံမဲ့ငကားမှန်းသိအောင်အမောက်ထောင်ပြခြင်းနဲ့စိတ်ဝမ်းနေစရာတွေအဲ့လိုအကြောင်းအရာတွေနဲ့ပတ်သက်ပြီးအခုယင်ထဲမှာစိတ်မကောင်းတာယင်ထဲမှာမကောင်းတာအဲ့လိုဟာမျိုးအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေတယ်။မျောနဲ့တောင်းတရည်မှန်းချက်ကတော့ငယ်စဉ်တောင်းကြီးကလေးဘွားကကိုယ့်အပေါ်ကောင်းတဲ့သူတွေနဲ့ဆုံခြင်းနဲ့တွေ့ခြင်းနဲ့အဲ့တော့တဦးနဲ့တဦးတန်ရောစဉ်အမုန်းတွေမဖက်ဖဲနဲ့ရည်ရှိအတွက်အစဉ်ပြေဖို့ကိုပဲမျောနဲ့တောင်းတနေပါတယ်။အစစအရာရာ तू ကကိုယ့်အပေါ်ကောင်းခဲ့တာကိုကူညီခဲ့တာကိုအဲ့ဒီမမေ့တဲ့ကျေးဇူးလေးတွေတသက်လုံးဆက်ခွင့်ရကြတာပေါ့။အဲ့လိုမျိုးတာကိုယ့်ရဲ့ယင်ထဲမှာမျောလင်တောင်းတနေပါလေအင်္ဂါသားသမီးများကဲအင်္ဂါသားသမီးတွေမမျောလင်မဲ့ဘယ်လိုဟာမျိုးကြုံမလဲချုပ်ချဲခြင်းတွေကြုံမဲ့အကြက်ကင်ခြင်းတွေကြုံမဲ့မလုပ်ချင်သောအလုပ်တွေလုပ်ရတာမစင်စားသင့်သောအရာတွေကိုစင်စားမိတာမျိုးဖြစ်တတ်တယ်စိတ်ညစ်စရာအနေနဲ့ကတော့မေတ္တာစင်မေတ္တာမှန်ချစ်စစ်ချစ်မှန်နေနဲ့ကြုံခြင်းနဲ့ကိုယ့်ရဲ့တန်ရောစင်တွေတစ်ဖက်လူသိအောင်ဖွင့်ပြခြင်းနဲ့သိအောင်လုပ်ခြင်းနဲ့အဲ့ဒီအတွက်ကြောင့်စိတ်ညစ်နေရတတ်ပါလေငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှိရင်တော့မျက်နှာပွင့်လန်းခြင်းတွေကြုံမယ်အဲ့တော့ကျန်းမာရေးကတော့တောင်းတမီပါပဲငယ်ရွယ်တဲ့မိတ်ဆွေများပေါ့နော်စမ်းပွင့်ခြင်းကန်စာတာကောင်းခြင်းတွေလည်းဇက်တိုက်ဆိုလိုပဲကြုံတွေ့ရပါလိမ့်မယ်အဲ့တော့ချစ်သူတွေများပြီးတော့အိမ်တော်ဘက်ဖြစ်ရွေးချယ်ဖို့အင်မတန်ခက်ခဲတဲ့အာမျိုးတွေဖြစ်တတ်တယ်အဲ့တော့ချစ်သူတွေများမယ်အိမ်တော်ဘက်တော့တယောက်မှမဖြစ်နိုင်ဘူးလို့ပြထားပါတယ်ကဲအိမ်နောင်ရှင်မိတ်ဆွေများအနေနဲ့ကတော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ကြုံမဲ့အိမ်မှုကိစ္စတွေမနိုင်ဝင်ထမ်းရတဲ့ကိစ္စတွေအိမ်ရဲ့အခက်ခဲတွေမှန်သမျှကိုကောင်းပေါ်ကြာလာတာမျိုးဖြစ်တတ်ပါတယ်ကိုယ့်ရဲ့အိမ်နောင်ဘက်ကတော့လုံးလုံးမနားမလဲဘူးအဲ့တော့သူ့လုံချင်ရလုံးမဲ့သူ့ရဲ့စိတ်ကအတွေးခေါ်နေတာမျိုးရေရှည်ကိုဘာမှကြိုးပြီးမစဉ်းစားတာမျိုးကိုယ်ပဲတွေးပူရတာမျိုးကိုယ်ပဲအိမ်နောင်ဦးစီးပုံစံမျိုးဖြစ်သွားတာမျိုးအဲ့လိုဟာမျိုးဖြစ်တတ်ပါတယ်ဒါကတော့အင်္ဂါသားသမီးအိမ်နောင်ရှင်များထွက်ငွေနဲ့ပတ်သက်လို့ကလည်းမကုံတဲ့နာတွေကုံတဲ့အလိန်ညာတွေခံရမယ်အဲ့တော့လောဘတက်တဲ့ကိစ္စလည်းပါမယ်နောက်ပြီးတော့လိမ်မဲ့သူကလည်းအကွက်ကြကြလိမ်တဲ့အတွက်ကြောင့်ကိုယ့်ရဲ့အဥ္စာပစ္စည်းတွေကုံတတ်တယ်စိတ်ညစ်စရာတွေကြုံတတ်တယ်ပေါ့နော်ကဲဒီဝသနာပါလို့ထီလို့ခြင်းတဲ့မိတ်ဆွေတွေကတော့ကိုအမြဲတမ်းကြိုင်လေးကြိုင်နာရှိသောပတ်စံတို့ပတ်စံအိတ်ထဲတို့အဲ့ဒီအထဲမှာရှားကြည့်ပါအဲ့ဒီအထဲမှာရှိပါတယ်နောက်ပြီးတော့ငွေတွေထားတဲ့နေရာအဲ့တော့အန်ဇွဲတို့မိကန်တစ်တာတို့ဘီရိုးတို့စသည်အပြင်အဲ့ဒါလို့ငွေကြီးများများဆဆထားတဲ့နားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတို့အကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ရပါလိမ့်မယ်ကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ငှက်များကိုအစာကျွေးမွေးခြင်းအပြင်အညံ့တွေအားလုံးပြေပြောက်မယ်တိတိတတကန်စတာကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်အင်္ဂါသားသမီးများတို့ဒီမှာပဲညီကုန်းချုပ်ပြရစီကျွန်တော်ကျော်စိန်ဖန်ပါကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39295380358ပဲဖြစ်ပါတယ်
ဗုဒ္ဓဟူးသားသမီးအားလုံးမင်္ဂလာပါဗုဒ္ဓဟူးသားသမီးတွေရဲ့ယင်ထဲမှာအဲ့တော့ကိုလုံးသမ ्या ကန်သမ ्या ရေရှည်အတွက်အလားအလာကောင်းဖို့ကိုပဲစဉ်းစားတွေးတောနေတယ်အဲ့တော့ကိုဖြစ်ချင်သောဘဝကိုလိုချင်သောအရာတွေကိုထူထောင်နိုင်ဖို့ဖြစ်ထွန်းဖို့ရေရှည်အတွက်အဆင်ပြေဖို့ကိုပဲဒါအဲ့လိုလုပ်ဖို့ကန်ဖို့အတွက်ကိုပဲဒါစဉ်းစားတွေးတောနေတယ်မျောလင်းတောင်းတရည်မှန်းချက်ကတော့နေရာထိုင်ခင်းကိုအဓိကမထားဘူးငွေကြေးနဲ့ရည်ရှည်အတွက်ကိုပဲဒါစဉ်းစားပြီးတော့လိုချင်တာမျိုးအတုံးချမှာမျိုးတွေကိုမျောလင်းတောင်းတနေတယ်အဲ့တော့ပတ်စံနေအများကြီးစုမယ်ရည်ရှည်အတွက်အသက်ကြီးလာတဲ့ခါမှာနောက်တစ်ချိန်မှာဆိုတော့အဲ့လိုအတွေးမျိုးတွေနောက်တစ်ချိန်မှာအဆင်ပြေဖို့ကိုပဲဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတနေပါတယ်အဲ့တော့ဗုဒ္ဓဘုသားသမီးတွေရဲ့ယင်ထဲမှာရေရှည်အတွက်ကိုအဆင်ပြေဖို့ရေရှည်အတွက်ကံကောင်းဖို့အောင်အဲ့တလို့ဟာမို့လုပ်ဖို့ကိုပဲစဉ်းစားတွေးတောနေတယ်။နောင်ရည်အတွက်ကတော့မျောလင်တောင်းတချက်ကပတ်စံနေအများကြီးပဲစုမယ်ကြံတာတွေမစုဘူး။နေရာထိုင်ခင်းကိုဦးစားမပေးဘူးဆိုပြီးတော့မျောလင်တောင်းတနေတယ်။မမျောလင်မဲ့ဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့အထီးကျန်မှုတွေကြုံတွေ့ရတတ်တယ်ကို့အဘူးကိုပဲသိတယ်အမားတွေကိုလည်းကို့ကိုယ်ကိုစင်ကျင်ပြီးတော့ရှေ့ဆက်ရတာမျိုးကြုံတွေ့ရပါလိမ့်မယ်စင်ကျင်စရာအနေနဲ့ကတော့အိမ်နီးနားချင်းပတ်ဝန်းကျင်ကြောင့်စင်ကျင်ရမယ်ကို့ရဲ့စူးစမ်းအားထုတ်မှုကိုစိတ်တမ်းမကြတဲ့အတွက်ကြောင့်လည်းစင်ကျင်စရာတွေဖြစ်ပေါ်တတ်ပါတယ်ငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးတွေကန်စာတာမှာဆိုလို့ရှင်တော့ဘဝနောင်ရေးအတွက်ကိုအခက်ခဲတွေနဲ့ရင်ဆိုင်ရမယ်ဖြတ်တန်းရမယ်ဆိုတော့အတွေးတွေကြောင့်ယင်ထဲမှာအဲ့တော့နည်းနည်းလေးပေါ့ပူလောင်မှုတွေများတာမျိုးဖြစ်တတ်ပါတယ်ဝင်ဝင်နဲ့ပတ်သက်တဲ့ကိစ္စတွေရတဲ့အခက်ခဲပေါင်းများစွာစကားတွေအများကြီးပြောရတာပြဿနာတွေအများကြီးဖြေရှင်းရတာအဲ့ဒါလိုဟာမျိုးတွေကြုံတွေ့ရတတ်တယ်ထွက်ငွေနဲ့ပတ်သက်တဲ့အကြောင်းတွေကတော့ကိုချစ်ရတဲ့သူကိုတန်ရုံးစင်ကြီးမားတဲ့သူတွေအတွက်အဲ့တော့သုံးသင်းလို့သုံးတာလှူသင်းလို့လှူတာပေးသင်းလို့ပေးတာအဲ့ဒါလိုဟာမျိုးနဲ့ထွက်တတ်ပါတယ်အဲ့တော့ပြောစရာရှင်စရာတွေအကောင်းတွေနဲ့ထွက်တတ်ပါတယ်ဗျအိမ်အောင်ရင်းနဲ့ပတ်သက်လို့ရှင်လဲအရင်ထက်ပို့ပြီးတော့ချစ်ခင်မဲ့အရင်ထက်ပို့ပြီးတော့ကြည်နူးစရာတွေကြုံတွေ့ရလိမ့်မယ်အရင်ထက်ပို့ပြီးနားလည်မှုတွေပြေဝလာပါလိမ့်မယ်လို့ပြောရင်ဒါဗုဒ္ဓဘုရားသမီးများအတွက်ပေါ့နော်ကဲဗုဒ္ဓဘုရားသမီးများထီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကိုယ့်ရဲ့အသည့်တွေကနိုင်ငံရချားကိုရုပ်တရက်ထွက်သွားတော့သူတယောက်နိုင်ငံသားမှာပျော်နေတဲ့သူတယောက်အဲ့ဒါလို့ဟာမျိုးရဲ့အမည်နာမကိုတိတ်ကောက်ခြင်းအားဖြင့်ကိုယ်အတွက်အကျိုးပေးသောကဏ္ဍတစ်စုံတရားတွေ့သွားပါလိမ့်မယ်။ပြဉ္ညာဏတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ကိုယ်အကြိုက်ဆုံးဟင်းလျာတစ်မျိုးမျိုးကိုသီလရှိတဲ့လူလှူခြင်းတဲ့သူစိတ်ကောင်းနှလုံးကောင်းရှိတဲ့သူစသည်အဖြစ်အဲ့ဒါလိုဟာမျိုးကိုပါလေကွာကဲဒါတော့ဗုဒ္ဓဘုရားသမီးအားလုံးဒီလောက်ပါပဲเนาะကဲဂျာသာပိသာသမီးအားလုံးမင်္ဂလာပါဂျာသာပိသာသမီးတွေရဲ့ယင်ထဲမှာလူတူတယောက်ကိုဒေါနဲ့မောနဲ့ပြဿနာရှာဖို့ရန်တွေးဖို့အဲ့လိုအကြောင်းအရာတွေကိုစဉ်းစားတွေးတော်နေတယ်ဒေါသထွက်စရာတွေပဲကြံဖန်ပြီးတော့မကြုံခြင်းပဲကြုံတယ်မတွေ့သင်ပဲတွေ့တယ်မတွေ့ခြင်းပဲတွေ့တယ်အဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်အဲ့ဒါလိုအကြောင်းအရာတွေအခုယင်ထဲမှာစဉ်းစားတွေ့တော်နေရယ်မျောလင်တောင်းတရည်မှန်းချက်ကကြာသာပြေးသားသမီးတွေမိတ်ဆွေပေါင်းသင်းတွေရဲ့ကြာလူပုံလဲမှာအဲ့တော့မျက်နှာမငယ်အောင်အောင်မြင်အောင်လုပ်မယ်ကြိုးစားမယ်ဆိုတော့မျောလင်ချက်တွေဒါယင်ထဲမှာမျောလင်တောင်းတနေပါလေမမျောလင်ပဲဘလို့ဟာမျိုးကြုံမလဲဆိုလို့ရှင်တော့စိန်ခံပစ္စည်းတွေနဲ့ဘဝမှာအထက်တန်းကြာကြာကြုံတွေ့ရတာအဲ့တော့စိတ်ချမ်းသာစရာတွေဇက်တိုက်ကြုံဆိုသလိုပဲကြုံတွေ့ရမှာအဲ့လိုဟာမျိုးတွေဖြစ်လာပါလိမ့်မယ်။စားရေးတောက်ရေးနဲ့ပတ်သက်တဲ့ကိစ္စတွေလည်းတိတိတသားလေးကိုအဆင်ပြေလာပါလိမ့်မယ်။စိတ်ညစ်စရာအနေနဲ့ကတော့ကံဆိုးမိုးမောင်းတွေလာမောင်းတွေးကြောက်တယ်။အဆတ်အယဆိုးရင်ပူပန်မှုတွေများနေတယ်။အဲ့ဒီအတွက်ကြောင့်ဆိုးရင်စိတ်တွေအင်မတန်ကိုများပြီးစိတ်ညစ်ရတာမျိုးဖြစ်တတ်ပါလေ။
ငယ်ရွယ်တဲ့ဂျာသာတွေသားသမီးတွေကန်စာတာမှာဆိုလို့ရှိရင်တော့ခရီးနဲ့ပတ်သက်တဲ့ကိစ္စအလိုရှိသောအရာတွေနဲ့ပတ်သက်ပြီးတခါတည်းနဲ့အဆင်မပြေဘူးအချိန်ချင်းခါခါကြိုးစားမှအဆင်ပြေပါလိမ့်မယ်ဝင်ဝင်နဲ့ပတ်သက်တဲ့အကြောင်းအရာကလည်းအဝေးတနေရာကိုအကြောင်းပြုပြီးတော့ဝင်ဝေကောင်းနေရရှိပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့သားသမီးကိုအကြောင်းပြုပြီးတော့တာယာမှုတွေကြုံမယ်သားသမီးအတွက်ကြောင့်ခိုင်မြဲမှုတွေကြုံမယ်သားသမီးရဲ့ကုသိုလ်ကံကြောင့်အောင်မြင်မှုတွေရရှိတတ်တယ်ငယ်ရွယ်တဲ့သူတွေကိုကြီးမားစားတဲ့အတွက်ကြောင့်သူတို့ရဲ့ဖုံးကံကြောင့်ကိုယ့်ရဲ့ဘဝမှာလည်းတိုးတက်ပြောင်းလဲမှုတွေကြုံရပါလိမ့်မယ်အဲ့တော့အိမ်တော်ကြီးကတော့တာယာမှာပေါ့နော်ထွက်ငွေနဲ့ပတ်သက်လို့ကလည်းရင်သွေးတွေကြောင့်ငယ်ရွယ်တဲ့သူတွေကြောင့်ငွေကုန်ကြေးကျများတာမျိုးသူတို့လိုအပ်ချက်တွေဝယ်ပေးရတဲ့အတွက်ကြောင့်ဖြည့်ဆည်းပေးရတဲ့အတွက်ကြောင့်လည်းငွေကုန်ကြေးကျများတတ်တယ်စီးစရာရင်ထားနိုင်ပတ်သက်ပြီးလို့ရှင်လဲငွေကုန်ကြေးကျများတတ်ကြောင်းပါလေဗျာဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကြောင်လေးတွေအိမ်မွေးတလိမ့်ဆန်တွေနေတဲ့အနီးနားမှာရှာကြည့်ပါအဲ့နေရာမှာမိတ်ဆွေတို့အတွက်အကျိုးပေးသောကနန်းနှစုံတရားတွေ့ရမြင်ရပါလိမ့်မယ်ကဲညံတာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ကိုယ့်အိမ်ပတ်ဝန်းကျင်ကိုအမိုက်တလိုက်တွေလှဲခြင်းချင်းတန်ရှင်းရေးလုပ်ခြင်းအပြင်အညံ့တွေအားလုံးပြပြောက်ကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ကြာသာပြေးသားသမီးများအတွက်ဒီမှာပဲညီကုန်းချုပ်ပြရစီကျွန်တော်ကျော်စိန်ဖန်ပါကဲကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39295380358ပဲဖြစ်ပါတယ်ကဲတောက်ကြသားသမီးအားလုံးမင်္ဂလာပါတောက်ကြသားသမီးတွေရဲ့ယင်ထဲမှာညဘက်ရောက်မှာကိုတွေးပြီးတော့စိုးရင်ပူပန်မှုတွေများနေတယ်ဘာကြောင့်လဲဆိုတော့အိမ်မပြောတဲ့အဖြစ်တွေအတွေးတွေများတာတွေနောက်ပြီးတော့ကိုယ့်ကိုသူများမကောင်းကြံတာတွေမကောင်းပြောတာတွေစသည်အပြင်အဲ့ဒါလိုအကြောင်းအရာတွေကိုပဲစိုးရိမ်မူပန်မှုတွေများနေရတတ်တယ ကဲတောက်ကြသားသမီးတွေရဲ့ယင်ထဲမှာညာဘက်ဆိုတော့အကြောင်းအရာတွေကိုတွေးပြီးတော့စိတ်ညင်နေရတတ်တယ်အဲ့ဒါလိုအကြောင်းအရာတွေအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်မျောလင်တောင်းတရည်မှန်းချက်ကတော့ဝင်ဝင်နဲ့ပတ်သက်တဲ့ကိစ္စအောင်မြင်မှုနဲ့ပတ်သက်တဲ့ကိစ္စတွေအဲ့တော့ဤမျိုးစုံနဲ့ဝင်အောင်အဖတ်တင်အောင်စူဆောင်းမယ်ဆိုတော့အတွေးတွေမျောလင်တောင်းတနေပါတယ်မမျောလင်မဲ့ဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေများများဆဆလုံလုံလောက်လောက်ဖောဖောတည်တည်အဲ့ဒါလို့ရဖို့အခွင့်အရေးကံစားတာကောင်းတာမျိုးတွေကြုံတွေ့ရပါလိမ့်မယ်စီးစရာရင်ထားကောင်းတွေနဲ့ပတ်သက်လို့ရှင်လဲကိုယ်နဲ့အလှမ်းမဝေးတော့ပါဘူးမကြခင်မှာကိုယ့်အတွက်ပိုင်ဆိုင်မှုတွေအခွင့်အရေးကောင်းတွေရရှိလာပါလိမ့်မယ်ဗျစိတ်ညစ်စရာအနေနဲ့ကတော့အရာအလုံးကိုစွန့်ခွာတဲ့ကိစ္စဘသူ့ကိုမှအတိမပေးတဲ့ကိစ္စတွေကြောင့်ကိုယ်မှစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကတောက်ကြသားသမီးများကဲတောက်ကြသားသမီးငယ်ရွယ်တဲ့သူများဖို့ကတော့ကိုသိရင်တော့ကိစ္စကိုလေ့လာမယ်စုံစမ်းမယ်ထောက်လှမ်းမယ်ဆိုတဲ့အတွက်ကြောင့်စိတ်ညစ်စရာတွေဖြစ်နေရတတ်တယ်။ကိုကအရန်သိကျင်တယ်သိကျင်တဲ့စိတ်တွေအရန်များတယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာပါ။ဝင်ဝင်နဲ့ပတ်သက်လို့ကလည်းဒီချိန်မှာနည်းနည်းလေးခက်ခဲတာမျိုးကြုံတွေ့ရပါလိမ့်မယ်။အဲ့တော့ပုံမှန်အတိုင်းပဲရှိနေပါလိမ့်မယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဒီတက်ကောင်းတဲ့နေရာမှာရွှေ့ပြောင်းဖို့နေထိုင်ဖို့အဲ့တော့အလုပ်တွေလုပ်ဖို့ဘဝရည်တည်မှုအသည့်တွေစတာမျိုးတွေနဲ့ကန်စတာကောင်းတာမျိုးကြုံတွေ့ရပါလိမ့်မယ်။အရင်ထက်ပိုပြီးတော့လဲအိမ်တော်ရေးမှာကျင်နာမှုတွေ၊နှွေးထွေးမှုတွေတိုးပွားလာပါလိမ့်မယ်။ထွက်ငွေနဲ့ပတ်သက်လို့ကလည်းဒီချိန်မှာအပြောင်းရွှေ့ကိစ္စ၊နေရာထိုင်ခင်းပြုပြင်တဲ့ကိစ္စ၊အသည့်မွမ်းမံတဲ့ကိစ္စတွေကြောင့်ငွေကုန်ကြေးကျများတတ်တယ်။ဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့တော့တွေထားတဲ့နားမှာရှာကြည့်ပါ။ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အိယာကိုတန်ရှင်းရေးလုပ်ပါ။တန်တန်ပြည့်ပြည့်မှုမွေးကြံကြံဖြစ်အောင်လုပ်လိုက်ပါ။အဲ့ဒါဆိုလို့ရှင်မိတ်ဆွေတို့အတွက်အားလုံးအဆင်ပြေသွားပါလိမ့်မယ်။ကဲတောက်ကြသားသမီးများတို့ကတော့ဒီလောက်ပါပဲ။ဘေးရင်ဟောရတာအယူကိုလင်းလောက်ရသလိုပဲ။လိုင်းရလိုင်းရနော်။ကဲကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39295380358ပဲဖြစ်ပါတယ်။ကစနေသားသမီးအားလုံးမင်္ဂလာပါစနေသားသမီးတွေရဲ့ယင်ထဲမှာအကြောင်းအမျိုးမျိုးကြောင့်ခွဲခွာခဲ့တဲ့သူတွေနဲ့ပြန်လည်ဆုံတွေ့ဖို့ရက်ဆိုင်ထားတဲ့အလုပ်တွေနောက်တစ်ကြော့ပြန်လည်လုပ်ကင်ဖို့
အဲ့လိုအတွေးတွေကိုစဉ်းစားတွေးတော့နေတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးကောင်းမွန်ဖို့ကျမ်းမာတန်ဆွမ်းဖို့အကြောင်းတွေကိုလည်းစဉ်းစားတွေးတော့နေတယ်မျောလင်းတောင်းတရည်မှန်းချက်ကတော့အဝေးတနေရာနဲ့ပတ်သက်တဲ့နေရာတွေမှာအဆင်ပြေအောင်လုပ်ဖို့အဲ့တော့မျောလင်းချက်ရည်မှန်းချက်တွေထားဖို့အဲ့လိုအကောင့်တွေဖော်ဖို့ကိုပဲမျောလင်းတောင်းတနေတယ်မမျောလင်းမဲ့ဘယ်လိုဟာမှုကြုံမလဲကိုယ့်ရဲ့ဘဝကံကြမ္မာကောင်းသောအလှည့်အပြောင်းကောင်းသောပြောင်းလဲခြင်းတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့အခုကြုံတွေ့နေတဲ့အခက်အခဲတွေအားလုံးစိတ်ညစ်စရာတွေအားလုံးဒီထက်ပိုပြီးဆိုးလာမှလားတွေးပြီးတော့စိတ်ညစ်နေရတဲ့အမှန်မှန်ကတော့ဒီထက်ပိုပြီးမဆိုးဘူးအခုစိတ်ညစ်စရာမတရားကြုံနေရင်အဲ့ဒီအခက်အခဲတွေအားလုံးကောင်းသွားမယ်ကျမ်းမာရေးညံ့နေရင်လည်းကောင်းသွားမယ်စိတ်ညစ်စရာတွေကြုံနေရင်လည်းကောင်းသွားမယ်အဲအဲ့လိုအဆိုးတွေဟူသည်မအားလုံးကောင်းသွားမယ်လို့ပြထားပါဗျကောင်းနေတဲ့သူတွေကတော့နည်းနည်းလေးသတိထားရမယ်နော်ငယ်ရွယ်တဲ့စနေသားသမီးတွေကန်စာတာမှာကိုလေးစားရတော့ဒူတူဦးတယောက်ရဲ့ကိုညီမစားမှုအကြံဉာဏ်ပေးမှုကြောင့်တိုးတက်ပြောင်းလဲမှုတက်ကြွမှုတွေဉာဏ်ပွင့်လန်းသွားတာမျိုးတွေကြုံတွေ့ရလိမ့်မယ်။ဝင်ဝင်နဲ့ပတ်သက်လို့ကလည်းဘာသာရေးကိုအကြောင်းပြုပြီးတော့ဇေဒီပထုဖုံးကြီးကြောင့်ဘာသာရေးအဆောက်အုံတွေနဲ့အကြောင်းပြုပြီးတော့ဝင်ဝေကောင်းတွေရရှိလာပါလိမ့်မယ်။အဲ့ဒီအနီးနားတစ်ဝိုက်ကနေပြီးတော့ကို့အတွက်အခွင့်အရေးကောင်းတွေရလာလိမ့်မယ်လို့ပြောထားပါတယ်။အိမ်နောက်ရှင်မိတ်ဆွေများအတွက်ကတော့မကြာခင်မှာအဝေးတနေရာကနေပြီးတော့အိမ်ထောင်ရေးตายရဖို့အကြောင်းတွေငွေကြေးနဲ့ပတ်သက်ပြီးပြည့်စုံဖို့အကြောင်းတွေအိမ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးအဆင်ပြေဖို့အကြောင်းတွေမကြာခင်မှာဖန်လာပါလိမ့်မယ်။ကောင်းသောပြောင်းလဲခြင်းတွေကြုံတွေ့ရပါလိမ့်မယ်။ဒါကအိမ်ထောင်ရေးနဲ့ပတ်သက်ပြီးပေါ့နော်။အရင်လောက်မဆိုးတော့ဘူး။နည်းနည်းလေးထူးခြားကောင်းမွန်လာပြီးပြဿနာတွေအေးသွားပြီးအဲ့တော့အရင်လောက်အရင်ထက်စိတ်ညစ်စရာတွေမလာတော့ဘူးဆိုတာကိုနားလည်လိုက်ပါ။ထွက်ငွေနဲ့ပတ်သက်လို့ကလည်းအဲ့တော့ဒီကာလအတွင်းမှာထွက်ငွေများနေနိုင်သမျှနေပါလိမ့်မယ်အဲ့တော့ဝင်ငွေတွေတိုးပွားမယ်လို့တော့ပြထားပါတယ်ကဲဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အလုတ်ကျန်းသမားတွေပင်ပင်မမလှုပ်နေတဲ့အနီးနားမှာနမိတ်ကောက်ကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတို့အကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ရပါလိမ့်မယ်ကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့ခยีဝေးသွားမဲ့သူကိုခยีစရိတ်စားသိလှူဒန်းခြင်းအားဖြင့်အညံ့နေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်စနေသားသမီးများအတွက်ဒီမှာပဲညီကုန်းချုပ်ပြရစီကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992553308ပဲဖြစ်ပါတယ်အဲ့ဒီဖုန်းနံပါတ်ကိုဆက်ပြီးတော့ပေးတယ်မေးလို့ရပါတယ်ဒီနေ့ကတော့အခုမှဆော့ဆော့လေးရမှလိုင်းပြီးပါတယ်ဒီနေ့တနေ့လုံးကတော့လိုင်းမမီဘူးเนาะကျွန်တော်ဖုန်းက MPD ဖြစ်နေလို့ဖုန်းကတ်ကလေးเนาะကဲဒီလောက်ပါပဲပေးတဲ့ဟောရတာဗျာ၄၅ကလောက်ပြန်ပြန်ပြီးတော့ဟောနေရတယ်လိုင်းကြသွားလိုက်เนาะအဲ့လိုဖြစ်နေတယ်အနည်းကသင်ပြီးကသင်ကြီးညပါသည်စိတ်တော်တိုင်းကိုပါလူရဆက်တော်တလုံး